်းကြီးသွားရဆိုတော့သူကတနည်းမှာနေပြီးတော့ရှောက်သွားစရာမလိုဘူးလေအဲ့တော့အစင်ရမ်းပြေတယ်အားကြောင့်လည်းပင်လယ်ကမ်းကြီးပို့သွားပြတယ်ပေါ့နော်အာတကယ်ကြေတော့မြစ်သွားတော့အဲ့လိုနေရာဘောင်းဆောင်သွားတာကြိုက်ပါဒါပေမဲ့တနည်းမှာအထန်ချပြီးဒီနေရာတွေကိုရှောက်လေရတာမြစ်သွားတိတ်ပြီးတော့အစင်မပြေနေဘူးပေါ့နော်အားကြောင့်အဖော်တော်ကတော့နှစ်မျိုးနဲ့စားလောက်ရှိတယ်မိသားစုအဖော်ဆိုကိုပင်မမိသားမလိုက်တော့ကိုအကုန်လောက်ရတာအေးတည်ရမလားတယောက်ယောက်ဖော်ဆိုရင်ကိုကဘာမှလုပ်စရာမလိုဘူးဟိုကလေးစားကျင်လိုက်တာအဲဟိုကလေးလိုချင်လိုက်တာဟိုကလေးရမလားယူခဲ့ပါလားဆိုတော့အဲအစင်ပြေမိဘနဲ့ဆိုတော့အကုန်လို့အကုန်လို့ပဲโอเคโอเคဟောအမေဘာလဲအမေဘာလဲအကလေးရောအတူလေးရောအာတခါခီးသွားယူရတယ်အတူမြင်ရတော့လိုကြပါတယ်သူကတယောက်ထက်တောက်ပါတော့ဘာလို့ပြင်ပါကို့သူကအရန်စက်ပို့တာတယောက်ထက်တောက်ပါနေလို့ဘာလို့အခုသူပို့ဆိုးတယ်တယောက်ဟိုနည်းနည်းအကုန်လုံးကအိမ်တော်ဘက်တွေကိုစီနေဆိုတော့တားဟိုပေါ့စင်ကဲတားရှားသွားပြီဆိုတော့အာလို့ကို့သူကတယောက်ထက်တောက်ပါတယ်ကိုယ်လည်းရှိမှမရှိတော့ကိုယ်လည်းဇုတ်တောက်ပါတာပေါ့ရှိသွားခဲ့နော်ရှိပြီဆိုရအောင်ပေါ့တော့မရှိတော့တောက်ပါတယ်ကျမကောင်းတဲ့ဘက်ကပဲယူလိုက်တယ်ချောကကြိုက်တယ်လေနော်ချောကဆိုဒီချောကလေးသဘောကျပြီးနဂတ်ကြိုက်တယ်အဒီအင်းကြီးကတော့လို့သူတို့တိတိချာချာလေးကိုလုပ်ပေးထားတာပေါ့နော်ဒါအပေါ်ကနေထွက်ဝတ်ထားတာလေးဆိုအကိုကိုဝေးရတဲ့ဟိုင်းနက်ကိုသဘောကျတယ်အာရွှေဝတ်ထားပြီးတော့အရင်ကြီးမြစ်သူတိုက်မဖြစ်ထားဘူးပေါ့နော်အလုံးကတက်တော့ကတာနဲ့ရှိစီတယ်ခါကြရင်ဒီခေါ်ရွှေဝတ်တယ်ဆိုနည်းနည်းအာတိုက်ဖြစ်ပြီးတော့ကြက်ထုတ်နေတာရှိရဲ့ဒီခုဆုံးလေးကတော့အာသူတို့လည်းတိတိချာချာလေးပေါ့ဒီမှာဒီလိုမျိုးဆိုပေါ်တက်လေးမျိုးလေးပေါ့နော်လုပ်ပေးထားတာလေးကတိတိချာချာလက်ဝယ်နေမသဘောလဲကျတယ်ပေါ့နော်ဟုတ်ကဲ့ရှင်အခုဒီနှစ်ပိုင်းမှာကြိုက်လာတာပေါ့နော်မင်းတို့အဲ့မင်းတို့ရွှေကိုအခုလို့ခုတော့လည်းဝတ်တယ်အဲ့လိုအကြီးနဲ့အဲ့လိုပေါ့နော်အဲ့လိုကြီးကြိုက်တယ်အဲ့လိုမျိုးဝေးရတာဟိုရွှေကိုကွာအဲ့လိုခေါ်ခေါ်ပေါ့နော်အဲ့လိုခေါ်ဝေးရတာလို့သဘောကျတယ်အဲ့လိုလက်ကောက်မျိုးပေါ့နော်အဲ့လိုလက်ကောက်အပြားကြီးဆိုအရင်သဘောကျတာဟုတ်ကဲ့နောက်ချိုးကြအဲ့လိုဟိုရွှေကိုခေါ်အောင်ဝတ်လို့လည်းရပါတယ်ဒါမှလူတွေကချားမြင်တာပေါ့နော်ရွှေတွေအများကြီးဝတ်တာဟာအသက်ကြီးသွားတယ်လို့ဘာလို့ထင်နေပေါ့နော်ဆိုတော့ရွှေကိုလည်းအဲ့လိုပေါ့နော်ဖန်စီဖြစ်ပြီးခေါ်အောင်ဝတ်လို့ရတယ်မင်းတို့ဆိုတော့အဲ့လိုလက်ကပြောင်းဝတ်ထားတာရှိတယ်တော်များကြိုက်ကြတယ်မြေသူဘူတာပြောင်ပြီးပေါ့နော်လက်စွပ်လည်းပြောင်လက်ကောက်လည်းပြောင်နဲ့အဲ့တော့ဘာနဲ့ဝတ်လိုက်တယ်အကျွမ်းရွှေဆိုရွှေဝတ်လိုက်ရင်ထမိန်နဲ့ပဲလိုက်မယ်လို့ဆိုမြေသူဆိုဂျင်မော့မြေလည်းအဲ့ဒါကိုဝတ်တာပဲပေါ့နော်အဓိကတော့ဒီဇိုင်းကရိုးရှင်းပြီးတော့ဂေါ်နေရဆိုတော့မိုက်တယ်ပေါ့မြေသူကတော့အရွှေဆိုအနှွဲအခက်တွေပါတိတ်မကြိုက်ဘူးအဲ့လိုပန်းပွင့်နေပါပဲမကြိုက်အတုံးကအဲ့လိုပြောင်ကြီးကြိုက်နန်းတော့လေအခုမှပြန်စုတော့မဟုတ်ဘူးရွှေကအခုမှပြန်ကြိုက်မိတာပေါ့နော်ဆိုရွှေစီကမျက်စိရှိမှတအားတက်သွားအလုံးငါရွှေမဝယ်ခဲ့မိရလဲပေါ့နော်ဆိုစဉ်းစားပြီးတော့နောင်တရခြင်းများဆိုတော့ခုမှပြန်ပြီးတော့ရွှေလေးပြန်ပြီးစုမယ်ဆိုတဲ့စိတ်လေးပြန်ဖြစ်လာပါပေါ့နော်အပြိုရှင်မှုတွေစုတယ်ခကြီးတွေသွားတယ်အစားအသောက်တွေစားရတယ်ပေါ့နော်ဘာလို့လဲတော့ပဲဟိုပေါ့နော်လာတော့ဒီလိုပဲရှိတတ်ပါတယ်ဆိုတော့အမြင့်ဆိုရင်တော့အခုအောင်ဆိုအခုလည်းပြိုရှင်မှုစုပါတယ်ဒါပေမဲ့လည်းအိုစာမင်းစာဆိုတော့အသက်ကြီးလာခြင်းမှာကျန်းမာရေးအတွက်ဒီအိုစာမင်းစာလို့ပါဆိုတော့ရွှေကြတော့လဲပေါ့နော်ဟိုပြန်ပြီးတော့ရောင်းဝဝယ်ရတာလွယ်တယ်ပေါ့နော်ခါကြတချို့ကစတုန်းကကြတော့ကိုရောင်းကျင်လဲရောင်းကခတ်တာရရှိတာပေါ့နော်ရွှေကြတော့ဗမာပဲရောင်းရောင်းကိုရွှေကအခောက်ဖြစ်နေအရွှေကြီးမြည်မိနေရဆိုရင်ဗမာရောင်းရောင်းအဆင်ပြေတယ်ဆိုတော့ရွှေတော့ပြန်ပြီးတော့စုမိတာပေါ့နော်ဒါကြီးမှစုကျင်တဲ့စိတ်ဖြစ်လာငယ်ငယ်တော့တော့အဲ့လိုရာလာခီးတွေတွားကဘာတွေပတ်ခြင်းနဲ့အဲ့တည်းမှအစားကောင်းကောင်းနေစားခြင်းနဲ့မိသားစုနဲ့ပျော်ခြင်းနဲ့အဲ့လိုလုပ်ခဲ့တာပျော်ရှင်ရမိုက်ကိုဖျက်တမ်းခဲ့ရအောင်နောင်တရရဆိုတော့မရှိဘူးဘာဆိုတော့နောင်တရလည်းဘာမှမထူးနေနော်ခါကျရှိတယ်ပစ္စည်းတစ်ခုပျောက်သွားတယ်ကိုလိုက်ရှာလို့မတွေ့တော့ဘူးနောင်နာမရကြင်တော့နောင်နာရတာရပူလောင်နေကို့ကိုပို့ပြီးတော့လေဟိုစိတ်ဖြစ်စည်းမှုပေးတယ်ပေါ့ဆိုမြတ်သူနောင်နာရခဲ့တာတော့မရှိပါဘူးဟာဒီနှစ်ပိုင်းမှာတော်တော်လေးတော့မြတ်သူပေါ့နော်ဟိုအဲ့လိုမျိုးပြောနည်းနည်းဘယ်လိုပြောအောင်လဲအာအများကြီးသင်ခန်းစာပေးတယ်အရင်တော့တော့ဒီမှာကဘာပတ်နေရရင်ပြောတာအခုကျတော့ကဘာပတ်ရုံနဲ့ပေါ်ရရမဟုတ်ဘူးကျမကြီးတွေဦးစားမင်းစားတွေရှိတယ်ဆိုတာရောက်လာအမှန်တမ်းပြောတော့လူတွေကိုအတွေ့အကြုံနဲ့ခေတ်ကာလအနေထားနဲ့အချိန်တွေကတင် जा ပေးသွားတာအဲဖြည်းဖြည်းချင်းတော့ပြောင်းလဲလာတာပေါ့နော်အရင်တော့အဆုမြင့်သူတွေကပိုကောင်းတာပေါ့ကိုကအခုမှပြန်ပြီးတော့ဖြည်းဖြည်းချင်းပြန်လို့ရပါဘူးအသက်35ကျော်မှဝင်လာတယ်ဘာဘူးဟာယူငါရုံးခဲ့ရမယ်ဆိုတော့ဟာငါဆူရမယ်ငါဆူရမယ်ဖြစ်သွားရင်တော့တော့ကျောက်စာထိုင်စားမှာပေါ့ဆိုအစိမ့်နဲ့တုံးတာပေါ့နော်သူကတော့မရတော့ဒါကဒီ promotion ပြီးဦးမှာကြံကြရင်လည်းကြံအား2 promotion ဆိုပြီးတော့ထပ်ပြီးတော့လာဖို့ရှိပါသေးတယ်အဲ့တော့ဒီမှာမဝယ်လိုက်ရတဲ့သူတွေလည်းကြံ promotion ကြရင်ဆက်ရွှေလေးစုဆောင်းနိုင်ကြပါစေလို့ပြောချင်ပါတယ်ရှင်စုဆောင်းပေးပါတယ်ရှင်